ထိုင်းမှာနေတဲ့ညီကိုတို့ကိုကျွန်တော်ခုပြောပြပေးမှာကတော့ True Money Wallet နဲ့လွယ်တကူထုတ်လို့ရပြီးအဲ့ဒီနဲ့ဝင်ရှာလို့ရတဲ့ application တွေတစ်ခုကိုပြောပြပေးတော့မှာဖြစ်ပါတယ်။အဲ့ဒါကတော့ဒီ application တွေပဲဖြစ်ပါတယ်ခင်ဗျာ။ဒီကောင်လေးကိုလွယ်တကူ download ဆွဲလို့ရအောင်ဗီဒီယိုရဲ့အောက်မှာကျွန်တော် link ချပေးထားပါမယ်။ဒီ application လေးမှာဆိုရင်ဘယ်လိုဝင်ရှာလို့ရလဲငွေကိုဘယ်လိုထုတ်ရတယ်လဲဆိုတာကိုကျွန်တော်ကိုယ်တိုင်ငွေထုတ်ပြပေးတော့မှာဖြစ်ပါတယ်။ကဲစိတ်ဝင်စားရဆိုရင်တော့စားလိုက်ကြမယ်။ကျွန်တော်ရှာပေးထားတဲ့ link ကိုနှိပ်လိုက်ပါ။နှိပ်လိုက်ရင် download ဆွဲတဲ့နေရာကိုရောက်သွားမှာပါ။ကျွန်တော်ကတော့ download ဆွဲပြီးသားမို့ခါရဲဒီထဲကိုရောက်လာတာဖြစ်ပါတယ်။ရောက်လာပြီဆိုတာနဲ့ကောက်မဖွင့်ရသေးရင်ဖွင့်လိုက်ပါ။ပိုက်ဆံချဖို့တက်ကတော့ဒီနေရာလေးမှာ play ဆိုတာကိုနှိပ်လိုက်ရုံပါပဲ။ကြော်ညာတက်လာရင်လည်းကြော်ညာလေးကိုဆောင်းအောင်ကြည့်ပေးလိုက်ပါဒါဆိုရင်သူ့လိုလိုဒီနေရာကိုရောက်လာမှာဖြစ်ပါတယ်ဒါဆိုရင်ခုလိုလေးပေါ်နေပြီးငွေချနိုင်ရွက်ဖြစ်ပါတယ်ဘာမှလုပ်စရာမလိုပါဘူးဒီယောက်ကတရားရာခိုင်နှုန်းကုန်တော့တာနဲ့အထက်မှာဒုံရတဲ့သမားဒုံရတရားဆိုရင်ရောက်ပါမှာဖြစ်ပါတယ်ဒီ application လေးကိုဘယ်လိုအချိန်မှာအသုံးပြုရမလဲဆိုတော့ကျွန်တော်တို့အိမ်မက်အချိန်နိုင်ခင်မှာဖွင့်ထားပြီးဖိငင်ရင်ငွေရှာလို့ရတာဖြစ်လို့တင်းငင်ရှင်နေမှာဖုန်းကိုအလုပ်လုပ်ခိုင်းထားလို့ရပါတယ်နော်အားမရှိရင်အားသွင်းထားလိုက်ပါဒါဆိုရင်ဒီ application ကရလာတဲ့ငွေကိုဘယ်လိုထုတ်ရမလဲဆိုတာကိုပြောပြပေးပါမယ်ကျွန်တော်ကိုယ်တိုင်ငွေထုတ်ပြပေးပါမယ်တကယ်ရမယ်စစ်ကြည့်လိုက်ကြရအောင်ဒီမှာဆိုရင်ငွေထုတ်လို့ရတဲ့နည်းလမ်းတွေအများကြီးရှိပါတယ် True Money Wallet အိုင်းငယ်အကောင့်စသဖြင့်ဒီအောက်မှာဆိုရင်လည်းအများကြီးရှိပါတယ်နော်ဒီမှာ True Money နဲ့ဆိုရင်3.69 USD ကစားထုတ်လို့ရပါတယ်။အိုင်းနဲ့အကောင့်နဲ့ဆိုရင်တော့3.35ကစားထုတ်လို့ရပါတယ်နော်။ခြားတစ်ခြားသောအရာတွေမှာလည်းစားထုတ်လို့ရတဲ့ငွေပမာဏကိုလိုက်ကြည့်ပါကိုစင်ဒီယာနဲ့ထုတ်နိုင်ပါတယ်ခင်ဗျာ။ကျွန်တော်မှရှိတဲ့ငွေမောက်ကတော့3.80 USD ဖြစ်ပါတယ်။ဒီမှာကြည့်ပါ။ True Money နဲ့ဆိုရင်3.69ကစားထုတ်လို့ရပြီဖြစ်လို့ဘယ်လိုထုတ်ရမလဲဘယ်လောက်ကြာမလဲဘယ်လောက်ရမလဲကိုကျွန်တော်နဲ့အတူစစ်ကြည့်လိုက်ကြရအောင် True Money Wallet ကိုနှိပ်လိုက်ပါဒီအောက်မှာ Confirm ဆိုတာကိုစနစ်ပါဒီလိုပေါ်လာမှာဖြစ်ပါတယ်ဒီနေရာမှာကိုယ့်ရဲ့ True Money ခွင့်ရတဲ့ဖုန်းနံပါတ်ကိုထည့်လိုက်ပါအောက်ကတော့ကိုထုတ်ရှင်တဲ့ငွေရမောက်ကိုရေးလိုက်ပါကျွန်တော်ကတော့ကျွန်တော်မှရှိတဲ့3.80ကိုအကုန်ထုတ်မှဖြစ်တဲ့အတွက်3.80လို့ရေးလိုက်ပါတယ်ဒီရင်ဒီနေရာကိုနှိပ်လိုက်ပါဒါဆိုရင်ဒီနေရာကိုရောက်လာပါလိမ့်မယ်ဒီနေရာကကိုယ့်ရဲ့မျက်နှာကိုစကန်ဖတ်ပြရမှာဖြစ်ပါတယ်ဒီမှာဆိုရင်ဗီဒီယိုစခွင်း short ရိုက်လို့မရပါဘူးနော်ဒါကြောင့်ကျွန်တော်ပြောထားတဲ့အတိုင်းကြီးလုပ်ကြည့်လိုက်ပါဒီနေရာမှာမျက်နှာကိုစကန်ဖတ်ဖို့အတွက်ဗီဒီယိုရိုက်တော့မယ်ဆိုရင်အလင်းရောင်ကောင်းကောင်းရတဲ့နေရာကိုရှာပါသူပြထားတဲ့အဝိုင်းနေရာမှာခုမျက်နှာနဲ့ဖွင့်တိကြအောင်ငင်းငင်းလေးနေပေးလိုက်ပါဒါပြင်ရင်တော့မျက်နှာကိုစကန်ဖတ်ပြီးမြင်ွယ်အကျယ်ပြသွားမှာပါအဲ့လိုပြသွားတာနဲ့ဖုန်းကိုအဲ့အတိုင်းငင်းငင်းလေးကင်ထားပြီးတော့ကိုယ့်ရဲ့မျက်နှာအနားကိုအသာဆွဲကပ်လိုက်ပါအဝေးမှာပေါ်နေတဲ့မျက်နှာကိုမျက်နှာတစ်ခုလေးပဲဖုန်းထဲမှာပေါ်အောင်အနိကရိုက်ပေးရမှာဖြစ်ပါတယ်နော်ကိုယ့်ရဲ့ပုံကမရှင်းတာပဲဖြစ်ဖြစ်ဝါသွားတာပဲဖြစ်ဖြစ်အလင်းအောင်ကောင်းကောင်းမရတာပဲဖြစ်ဖြစ်အဲ့လိုပုံတခုခုချိုးရင်သွားလို့ရှိရင်လုပ်လို့မရပါဘူးနော်ဒါဆိုရင်စိတ်မပူပါနဲ့နောက်တစ်ခါပြန်လုပ်ပါတစ်ခါနဲ့မရရင်နှစ်ခါပေါ့ဒီစိတ်ပြီးတော့ပြီဆိုရင်ဒီလိုလေးပေါ်လာပါလိမ့်မယ်ဒါဆိုရင်ရပါပြီဒီလိုတာကတော့တရက်ကနေ3ရက်အတွင်းငွေရမှာမျိုးပြောထားတာဖြစ်ပါတယ်ငွေထုတ်တဲ့အချိန်ပြီးပြီဆိုရင်တော့ဘယ်လောက်ကြာမလဲဘယ်လောက်ရမလဲဆိုတာကိုတစ်ခါတည်းပြပေးပါမယ်โอเคဒီမှာကြည့်ပါနောက်မှာ USD တရားမှမကျန်တော့ပါဘူးအကုန်ထုတ်လိုက်ပါပြီနော်အခုဆိုရင်ကျွန်တော်ထုတ်ထားတဲ့ငွေကိုလွှဲပြလိုက်ပြီဖြစ်ပါတယ်အစင်းနဲ့တက်သမား30ဖက်ရပါတယ်အစင်းနှစ်ဖက်ပေါ့နော်ဒီမှာကြည့်ပါ True Money အကောင့်ထဲကိုရောက်လာပါပြီ။အိုး
ချိန်ဘလောက်စောင်းလိုက်ရတယ်ဆိုတော့ကျွန်တော်ငွေထုတ်လိုက်တဲ့အချိန်က7ရက်4လပိုင်း2025ဒီနာရီ40 PM မှာထုတ်ခဲ့တာဖြစ်ပါတယ်။ငွေရောက်လာတဲ့အချိန်ကတော့ဒီမှာကြည့်ပါ7ရက်ဧပြီ2025 19နာရီ17မိနစ်43စက္ကန့်မှာရောက်လာတာဖြစ်ပါတယ်။19နာရီဆိုတော့9နာရီဖြစ်ပါတယ်နော်။2နာရီ3နာရီလောက်ပဲကြာပါတယ်။တကယ်ငွေထုတ်လို့ရပါတယ်နော်။ငွေထုတ်ရတာလည်းလွယ်ပါတယ်။ဒါကြောင့်နေ့နေ့ငွေရှာလို့ရအောင်ဒီ application လေးကိုအခုပဲ video ရဲ့အောက်မှာပုံမဟုတ် comment box ထဲမှာကျွန်တော် link ချပေးထားပါမယ်။ link ကိုနှိပ်ပြီးအများဆုံးတောင်းယူထားလိုက်ပါ။